အားလုံးပဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမှာကတော့ဆရာဒေါက်တာဖြူတီဟာရေးသားသောဗုဒ္ဓအလိုကျ minimalism စာအုပ်ထဲမှာစိတ်ပိုင်းဆိုင်ရာမလုံခြုံမှုဆိုတဲ့စာစုလေးပဲဖြစ်ပါတယ်နားဆင်ခံစားကြည့်ကြပါအောင်ရှင်စိတ်ပိုင်းဆိုင်ရာမလုံခြုံမှုမလုံခြုံဘူးဆိုတာဘေးရဲ့နေရာတစ်ခုခုကိုစိုးရွင်နေရတဲ့သဘောပါဥပမာကိုနေတဲ့နေရာကတခိုးဓမြပေါ်မယ်တရားဥပဒေစိုးမိုးမှုကလည်းမရှိဘူးစစ်မှတ်ဖြစ်ပွားနေမယ်ဒါမှမဟုတ်ကိုယ့်ရဲ့အခြေအနေကနေစရာခိုးနားစရာမရှိဘူးအိမ်ကျေရမယ်ဖြစ်နေမယ်ရာသီဥတုတန်ခံရမယ်တော်နဲ့တည်းရောက်သွားရင်တရားတရိษံတွေကိုကြောက်နေရမယ်။ဒါတွေကို physical insecurity ရုပ်ပိုင်းဆိုင်ရာမလုံခြုံဘူးလို့ဆိုနိုင်ပါတယ်။တကယ်တော့မလုံခြုံမှုကစိတ်ပိုင်းဆိုင်ရာမှာလည်းရှိပါတယ်။ပိုပြီးလဲအတွေ့အများများတယ်။ရုပ်ပိုင်းဆိုင်ရာမလုံခြုံရင်စိတ်ပိုင်းဆိုင်ရာမှာပါမလုံမခြုံခံစားလာရသလိုတခြားသောအကြောင်းရင်းတွေကြောင့်လည်းဖြစ်နိုင်တယ်။အဓိကအားဖြင့်တော့ငယ်ဘဝဖြတ်တန်းမှု 2. ရှုံးနိမ်ခြင်းမဖြစ်မြောက်ခြင်း 3. ပတ်ဝန်းကျင်ရဲ့လွမ်းမိုးမှု 4. မျောလင့်မထားတဲ့ဆိုးရွားတဲ့အဖြစ်အပျက်တွေကြောင့်စိတ်ပိုင်းဆိုင်ရာမလုံခြုံမှုတွေဖြစ်လာနိုင်ပါတယ်။အဲ့လိုတွေဖြစ်လာရင်ကိုယ့်ရဲ့ဘဝလမ်းကြောင်းရွေးချယ်မှုအလုပ်အကိုင်းပေါင်းသင်းဆက်ဆံရေးအိမ်ထောင်ရေးစတာတွေအပေါ်မှာတက်ရောက်မှုရှိလာတယ်မတော်တဆရှုံးနိမ့်မှုတစ်ခုခုကြုံလာရတဲ့အချိန်မှာလေပြန်လဲယုံထနိုင်စွမ်းနေသွားတယ်။နေ့စဉ်နဲ့အမျှလဲစိတ်ပူပန်မှုတွေမလုံမလဲဖြစ်မှုတွေနဲ့ဖြတ်တန်းနေရတတ်ပါတယ်။ဘသူတွေကငါ့ကိုဘလို့ထင်ကြမလဲ။ငါလုံးနိုင်ပါမလားမသိဘူး။ဒီလုံးပြုတ်သွားရင်တော့သွားပါပြီ။ငါ့ကိုမချစ်တော့ရင်ဘလို့လုံးမလဲ။စသဖြင့်ပေါ့လူမှုကွန်ရက်မှာဆိုလဲ post တစ်ခုတွေ့ရင်ငါ့အမားဆောင်းရည်တာလားလို့ထင်မိတတ်ကြသေးတာစိတ်ပိုင်းဆိုင်ရာမလုံခြုံမှုအမျိုးအစားများ1ပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်တဲ့မလုံခြုံမှုခလေးဘွားမှာကိုယ့်ရဲ့အနီးကပ်ဆုံးဆက်ဆံပေါ်ကမိဘဖြစ်ပါတယ်တခါတလေလဲအဖိုးအဖွာဦးလေးတော်ဖြစ်နေတတ်တယ်အဲ့လူတွေစီကဂယုဆိုင်မှုချစ်ချင်းမြတ်တာအာယုံဆိုင်မှုတွေကိုရခဲ့တဲ့ခလေးနဲ့မရခဲ့တဲ့ကလေးကစိတ်လုံခြုံမှုခြင်းတအားกว่าချပါတယ်အချစ်ခံရတယ်ဂယုဆိုင်ခံရတယ်တခုခုဆိုအားကိုးလို့ရတယ်အကူညီတောင်းလို့ရတယ်ဆိုတဲ့အတိကဒီကလေးကိုလုံခြုံစေတယ်မိဘကအလုံများလို့ဂယုမဆိုင်မရင်ဖြစ်ဖြစ်ဒါမှမဟုတ်မိဘတွေကအိမ်တော်ကွဲသွားတာမွေးကလေးကမိဘမဲ့နေတော်မူလို့အဲ့လိုမခံစားမကြုံတွေ့ခဲ့ရရင်တော့ဒီကလေးဟာစိတ်ပိုင်းဆိုင်ရာမလုံခြုံဖြစ်နေတတ်တယ်တယောက်ယောက်ရဲ့အချစ်ခံရဂယုဆိုင်ခံရတာကိုငတ်မွတ်တောင်းတနေတတ်ကြတယ်ရခဲ့ရင်လဲဆုံးရှုံးမှာတအားကြောက်တယ်အဲ့လိုကနေအလွန်အကျွံတဝင်တိုးပြဿနာတွေရှာမိတတ်တယ်အဲ့တော့မှတစ်ဖက်ကတီးမခံနိုင်တော့လို့ပြန်ဆဲကြပြီဆိုတဲ့အခါမှာလဲပြိုလဲပြီးကြံ့နေခဲ့ရတတ်တယ်ဒါကြောင့်ခလေးဘဝမှာတခြားခလေးတယောက်ကိုမနာလို့တာလူကြီးရဲ့ဂယုဆိုင်မှုကိုရဖို့တမင်ဆိုးပြတာလူတွေတနာလာအောင်လို့မဟုတ်မမှန်လျှောက်ပြောတာတမီးစားအိမ်တော်ဘက်ကိုတဝင်တိုးတာစရာတွေအကုန်လုံးကစိတ်ပိုင်းဆိုင်ရာမလုံခြုံမှုကနေအခြေခံပါတယ်အဲ့လိုလှစ်လူရှုခံရတာအပြင်အကျန်းဖက်အနိုင်ကျင့်တာပါခံခဲ့ရတဲ့ငယ်ဘဝမျိုးရှိနေရင်တော့သူ့ရဲ့စိတ်မလုံခြုံမှုကပိုဆိုးသွားနိုင်ပါတယ်ဒါကိုသတိမထားမိကြရင်သူတို့ကိုနားလည်ပေးဖို့ဆိုတာခက်သွားပါလိမ့်မယ်နောက်တစ်ခုကအမျိုးသမီးတွေမှာအတွေ့အများများတယ်ကျွန်တော်တို့မြမလူမှုအတိုင်းအဝိုင်းကအမျိုးသားကြီးဆိုတဲ့အတိုင်းအဝိုင်းဖြစ်ပါတယ်ဖက်ထရီယာကီဖူဝါရကိုလက်ခံထားကြတယ်ပေါ့ဒီတော့အမျိုးသမီးတွေကိုတဆင့်နှိမ့်တဲ့လူတန်းစားလို့ရှုမြင်ကြတယ်အမျိုးသားရှိမှသူတို့ဘဝတင့်တယ်တဲ့လုံခြုံတယ်ဆိုတာမျိုးပုံသွင်းထားကြတယ်မိဘတွေကလည်းဆုံးမတယ်ရုပ်ရှင်သချင်းတွေကလည်းအဲ့လိုပြောတယ်ပတ်ဝန်းကျင်ကလည်းအဲ့ဒီပေဒံနဲ့ပဲတိုင်တယ်ဒီတော့
မင်းကလေးတယောက်ကအသက်30ကျော်လာပြီအိမ်နောက်မပြုတ်ရသေးဘူးဆိုသူစိတ်မှာကိုကမလုံးကျုံမှုဖြစ်နေပြီငါအသက်ကြီးနေပြီခလေးကလည်းမွေးရအောင်မယ်တယောက်တည်းရက်တည်နိုင်ပါမလားဒီလိုအတွေးတွေဝင်လာတယ်ပတ်ဝန်းကျင်ကလည်းသမီးကညာအခမလင်းစိနေဆိုတာမျိုးတွေပြောတော့ပူဆိုးတယ်ရွှေလူယောက်ျားလေးတယောက်အိမ်နောက်မပြုတ်ရသေးဘူးဆိုပေမဲ့သူ့မှာကအဲ့လိုမလုံးကျုံမှုတိတ်မရှိဘူးဘာလို့ဆို ပေထရီယာကီကြောင့်ပဲကျွန်တော်တို့မြို့သားတွေမှာကကိုယ့်ဟာကိုယ်ရက်တည်နိုင်တယ်လို့တွန်တင်ခံရတာကိုဆိုတော့30ကျော်နေလဲစိတ်ကတိတ်ပြဒနာမရှိဘူးဘယ်အချိန်ယူယူဒါမှမဟုတ်မယူပဲလူပြိုကြီးလုပ်လဲအေးဆေးပဲဒါကြောင့်အဲ့လိုအိမ်တောင်မပြုတ်သေးဘူးလားအမီးခံရတာချင်းအတူတူမိန်းကလေးတွေကပိုစိတ်ဆိုးတတ်ကြတယ်ပိုပောက်ကွဲတတ်ကြတယ်ဘာလို့ဆိုတော့သူတို့စိတ်ထဲမလုံးကြုံနေလို့ပဲ အဲ့လိုမလုံးကြုံနေအောင်လှုပ်ထားတာကတော့ခုနကပြောခဲ့တဲ့ဖက်ထရီယာကီပေါ့အဲ့လိုပဲသမီးစားဖြစ်တာကြာနေပြီးမှမယူပြစ်ပဲကွဲသွားတယ်ဆိုလဲဒီမိန်းကလေးကိုတန်ဖိုးမရှိတော့ဘူးလို့မြင်ကြတယ်အပြုံးမစစ်တော့ဘူးပေါ့ဒီအခါနှစ်တွေကြာလာပြီဆိုဘလို့ပဲအစ်စင်မပြေနေအောင်တော့မိန်းကလေးတွေကယူလိုက်ကြရတာများတယ်အိမ်အောင်ပြုပြီးလို့ကွဲမယ်ဆိုလဲပြဿနာဖြစ်ပြန်တာပဲ အိမ်အောင်ကွဲရတာကိုတော့ယောက်ျားရောမိန်းမပါမလို့ကျင်ကြဘူးသို့တော့အိမ်အောင်ကွဲသွားရင်ယောက်ျားထက်မိန်းမမှာပိုပြီးစိတ်မလုံးကြုံမှုဖြစ်တယ်ဝင်ငွေမရှာနိုင်တဲ့သူဆိုပိုဆိုးတယ်ဒီယောက်ျားမရှိရင်မဖြစ်ဘူးဆိုပြီးကြိတ်မိတ်ပေါင်းတင်နေရတော့တာဝင်ငွေရှာနိုင်ရင်လဲကွဲဖို့အင်မတန်တွန့်ဆုတ်ကြတယ်လင်းမရှိတဲ့မိန်းမမတင့်တယ်ဘူးဆိုတာမျိုးနဲ့ပေါ့ မိဘတွေကလည်းနားချတယ်ယောက်ျားကိုခွင့်လို့ဖို့နားလည်ပေးဖို့စသဖြင့်ဘလို့မှအစင်မပြေလို့ကွဲသွားပြီဆိုလဲလူတွေအထင်သေးမှကြောက်တယ်တကယ်ကြောက်လောက်အောင်လဲလူတွေကကဲ့ရဲ့ကြတနာကြီးနဲ့ကြီးကြလောက်တာကိုယောက်ျားတွေကလည်းအိမ်အောင်ကွဲထားတဲ့အမျိုးသမီးဆိုပိုပြီးရေးတဲတဲကလှုပ်ချင်ကြသေးတယ်ဒါကြောင့်လူတယောက်စိတ်ပိုင်းဆိုင်ရာလုံခြုံမှုရှိဖို့ဆိုငယ်ဘဝအတွေ့အကြုံကအရေးကြီးတယ် မိဘတွေရဲ့ပြုစုပျိုးထောင်မှုပုံစံပေါ့အဲ့မှာမှသမီးမိန်းကလေးကိုဆိုပို့လို့တတိထားတဲ့နဲ့သူစိတ်ထဲမှာတယောက်ယောက်ကိုမိခိုမှယောက်ျားသားရှိမှလုံခြုံမှတင့်တယ်မှဆိုတဲ့အတွေးမျိုးဝင်မသွားဖို့လိုတယ်သူ့ဘဝရဲ့တန်ဖိုးတည်သူနဲ့ပဲဆိုင်တာသူ့ဘဝကိုပြထမ်းမှဒီလဲသူကိုယ်တိုင်ပဲဖြစ်တယ်ဆိုတာမျိုးတွန့်တင်ပေးဖို့လိုပါတယ်မိဘတွေကိုယ်တိုင်က ဖက်ထရီယာကီကိုသဘောပေါက်ပြီးဖောက်ထွက်ပြမှဒီသမီးမိန်းကလေးကဖက်ထရီယာကီကိုလက်ခံကျင့်သုံးနေတဲ့လူမှုအတိုင်းအဝိုင်းကိုအံတုနိုင်မှာဖြစ်ပါတယ်။နှစ်အလုံးနဲ့ပတ်သက်တဲ့စိတ်မလုံးချုံမှုဒီနေ့ခေတ်ကထင်မှတ်မထားလောက်အောင်ကိုမြန်ဆန်တယ်အသည့်အသည့်တွေကနေ့စဉ်နဲ့အမျှပေါ်နေတယ်အပြိုင်ဆိုင်တွေကလည်းတိတ်များလာတယ်ကိုဗစ်လိုပြဿနာမျိုးတွေကလည်းပေါ်လာသေးတယ် ဒီတော့ဟိုအရင်ခေတ်ကလိုဒီတက်ကတူတက်ဒီအလုံးလုံးယာတူးအစင်စင်တက်သွားမယ်ဝင်ငွေရမယ်စသဖြင့်တေးကြတဲ့လမ်းရယ်လို့မရှိနေတော့ဘူးဒါကလည်းကျွန်တော်တို့အားလုံးစိတ်မလုံးချုံစေတဲ့ကိစ္စဖြစ်ပါတယ်အဲ့ဒီမှာမှပြဿနာထပ်ပေးလာတာကကိုကိုကိုမြင်ထားတဲ့ပုံရိပ် self image မကောင်းခြင်းပဲခုနကလိုမရေးရမတည်ချောင်မှုအန်စာတိန်တီက 21ရာစုရဲ့ဇယိုက်လက္ခဏာဖြစ်တယ်လူတိုင်းကြုံတွေ့နေရတဲ့ကိစ္စပဲဒါပေမဲ့ self image မကောင်းတဲ့သူကြောင့်ပိုပြီးစိတ်မလုံမချုံဖြစ်တယ်သူ့ကိုယ်သူညံ့တယ်မတော်ဘူးမလုံနိုင်ဘူးလို့မြင်ထားတာကိုဒီအလုပ်သာပြုတ်သွားရင်ငါတော့သွားပါပြီဒါလေးတောင်ကန့်ကောက်လို့ရထားတာဒီလိုတွေတွေးမိတတ်ကြတယ် imposter syndrome လို့ခေါ်ပါတယ်ကိုကိုကိုရှော့တွက်ထားတဲ့စိတ်ပါ တခုခုအောင်မြင်ခဲ့တယ်လုံနိုင်ခဲ့တယ်ဆိုရင်တောင်အဲ့ဒါကံကောင်းလို့ပါငါလောက်တော့လူတိုင်းလုံနိုင်ပါတယ်စသဖြင့်တွေးထက်ကြတဲ့သူတွေအဲ့ဒါကလည်းဘာနဲ့အဓိကတက်ဆိုင်တယ်လဲဆိုတော့ငယ်ဘဝဖြတ်သန်းမှုနဲ့ဆိုင်ပြန်တယ်ငငယ်ကတခုခုလှုပ်လိုက်တဲ့အခါမှားသွားရင်အကြီးအကျယ်အပြစ်တင်ခံရတတ်တယ်အတုံးကိုမကြောက်ဘူးဒါလေးတော့မလုပ်တတ်ဘူးလားဘယ်နေရာမှတော့သုံးစားမရဘူးဘသူနဲ့များ
ောင်မြင်မှုနဲ့ပတ်သက်လို့ဘယ်တော့မှချေကျူးမခံခဲ့ရဘူး
အဲ့လိုဆိုဒီကလေးမှာ imposter syndrome ရှိလာတတ်တယ်အသက်ကြီးလာတဲ့အခါမှာသူ့ကိုယ်သူဘာမှမလုပ်နိုင်ဘူးအရေးချင်းမရှိဘူးလို့ပဲထင်နေတော့တယ်ဒီတော့အပြောင်းလဲမြန်လွန်တဲ့21ရာစုရဲ့အခြေအနေကသူ့အတွက်စိတ်ပိုင်းဆိုင်ရာမလုံခြုံမှုအကြီးအကျယ်ဖြစ်စေတော့တာပေါ့အရှုံးတစ်ခုကိုယာယီ temporary လို့မမြင်တော့ဘူးယာတပံ permanent လို့မြင်လာတယ်ငါတော့ဘာလို့လို့အဆင်ပြေမှာကိုမဟုတ်တာအတုံးမှမကြတာဒီလိုတွင်းနေမိတယ်မတော်တဆအလုပ်ပြုတ်သွားတဲ့အခါမျိုးစီးပွားထိခိုက်သွားတဲ့အခါမျိုးဆိုလဲသူကပြန်ပြီးနှလန်မထူနိုင်တော့ဘူးသို့တော့ imposter syndrome ရှိမှမလုံခြုံတာတော့မဟုတ်ဘူးသူကအရေးချင်းရှိတယ်အဲ့ဒါကိုသူဟာသူမသိတာနောက်တမျိုးကတော့ကိုယ်တိုင်ဟိုကအရေးချင်းမရှိတာအဲ့လိုဆိုလဲစိတ်မလုံခြုံမှုဖြစ်နိုင်တယ်အလုပ်ပြုတ်သွားမှဆိုးပြီးအထက်ကိုဖားတာလူကြီးတွေအမြင်ကောင်းအောင်မိတ်ကက်လိမ့်တာအကြွားပိုတာဟန်လှုပ်တာအောက်ကိုအာနာပါဝါပြတာဝေဖန်ထောက်ပြသူဆိုမုန်းတာတော်တဲ့သူဆိုမနာလိုဖြစ်တာနေရာမပေးတာဒါတွေကအရေးချင်းအားနည်းတဲ့သူတွေမှာတွေ့ရတတ်တဲ့အချက်တွေဖြစ်ပါတယ်ပြောရရင် insecurity ပဲပေါ့အလုံးနဲ့ပတ်သက်တဲ့နောက်ဆုံးတစ်ခုကတော့အလုံးမရှိတော့တဲ့အခါအငြင်းစားယူလိုက်တဲ့အခါမှာပဲတသက်လုံးအလုံးလုံးလာဝင်ွေရှာလာတဲ့သူကအခုမိခိုဘွားရောက်သွားတော့သူ့ကိုယ်သူလူပိုကြီးလို့ထင်သွားတယ်တာသမီတွေကိုပေးကမ်းလာရကနေတာသမီတွေစီကပြန်တောင်းနေရတာကိုသူမကြိုက်တော့ဘူးအထူးသဖြင့်အမျိုးသားတွေမှာအတွေ့အပုံများတယ်အဲ့တော့မိမဖြစ်သူကတခုခုပြောလိုက်ရင်လဲမင်းကငါငွေမရှာနိုင်တော့ဘူးဆိုပြီးခုလိုပြောပြီးပေါ့ဆိုတာမျိုးနဲ့စကနာထိုးတာသမီးတွေကအပြင်းအပြန်လာရင်သူ့ကိုနှုတ်ဆက်ပဲအခန်းထဲတန်းဝင်မိလိုက်တယ်ဆိုငါ့ကိုမလေးစားကြတော့ဘူးဆိုတာမျိုးအပြစ်တွေတင်နေတော့တယ်ပြီးခဲ့တဲ့ကိုဗစ်ကာလမှာလဲအလုပ်တွေပြုတ်ကုန်တော့အမျိုးသားတွေဟာအဲ့လိုစိတ်မလုံခြုံမှုတွေဖြစ်ပြီးအရက်တွေပိုတောက်လာကြတယ်အဲ့ဒီကနေအိမ်တွင်အကြမ်းဖက်မှုတွေပါလှုပ်လာကြတယ်။အဲ့လိုစိတ်မလုံခြုံမှုပုံစံကဘာလို့အမျိုးသားတွေမှာတွေ့ရများတာလဲဆိုတော့အမျိုးသားဆိုတာအလုပ်ကိုင်းကောင်းကောင်းရှိရမယ်၊ငွေရှာကောင်းရမယ်လို့လူမှုအတိုင်းအဝိုင်းကသတ်မှတ်ထားကြလို့ပါပဲ။ Patriarchy ရဲ့ဆိုကြပဲပေါ့။ 3. ခန္ဓာကိုယ်နဲ့ပတ်သက်တဲ့စိတ်မလုံခြုံမှု။ဒါကလေပတ်ဝန်းကျင်နဲ့ဆိုင်ပြန်တယ်မြမာရီမာက body shaming လောက်တာကိုနောက်ပြောင်မှုလို့ယဉ်နီးမှုကိုပြသတာလို့တာမန်နှုတ်ဆက်ခြင်းလို့သဘောထားနေကြတယ်။နောက်ပြီးလူတယောက်ယောက်ကိုကြည့်မရဘူးဆိုလဲခန္ဓာကိုယ်ချိုးစားကိုအဓိကထားတိုက်ခိုက်တတ်ကြတယ်။အသားမဲလို့ပိန်လို့ဝါလို့ဝက်ချံထွက်လို့လူကောင်သေးလို့ကြီးလို့အစသဖြင့်မျိုးစုံနေအောင်ကဲရဲခံကြရပါတယ်။အဲ့တော့ချောရည်လှရည်လို့တတ်မှတ်ခံထားရတဲ့ဘောင်းထဲမှာရှိမနေဝင်မနေတဲ့သူတိုင်းဟာစိတ်မလုံခြုံမှုကိုခံစားတတ်ကြရတယ်။နောက်ပြီးဆိုရှယ်မီဒီယာကခေတ်စားလာတော့ချောရည်လှတဲ့ပုံတွေကြီးမြင်နေရတယ်။သူတို့တွေနဲ့နှိုင်းယှဉ်မိပြီးကိုကိုကိုတိမ်ငယ်စိတ်ကပူဆိုးလာတယ်။ဒါမြန်မာနိုင်ငံမှတော့မဟုတ်ဘူး။တကမ္ဘာလုံးမှာပဲအထူးသဖြင့်ဆယ်ကျော်သက်တွေမှာတွေ့ရတတ်တယ်။အဲကတဆင်ဘာဆက်ဖြစ်လဲဆိုတော့ပိန်ကျင်လို့အစားတွေအလွန်ကျော်လျှော့တာပိန်စည်းတွေအသားဖြူစည်းတွေတောက်တာမျက်နှာနဲ့ခန္ဓာကိုယ်ခွဲစိတ်ပြုပြင်တာဒါတွေရှိလာတယ်ဒီထက်နှစ်နိုင်ချွတ်ချွတ်ပြောရရင်လိမ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ပါအပြာအကားတွေရဲ့တက်ရောက်မှုလည်းပါတယ်အမျိုးသားတွေဆိုသူတို့ရဲ့လိမ်နံအရွယ်အစားလိမ်ပိုင်းဆိုင်ရာစွမ်းဆောင်ရည်ဒါတွေနဲ့ပတ်သက်ပြီးစိတ်မလုံခြုံမှုဖြစ်တတ်ကြတယ်အရွယ်စားသိနေမယ်ထင်ပြီးစိတ်ထိုးတာဆီလီကွန်ဖန်ဂိုလီထဲတာအဲကနေမှတစ်ဆင့်လိန်တန်ဖြဲ့ရတဲ့အထိဖြစ်သွားတာအမျိုးသားတယောက်ဆိုပန်းတီပန်းညိုဖြစ်တယ်သူ့အမျိုးသမီးကအဆင်ပြေတယ်လိန်ကိစ္စကသူ့အတွက်အရေးမပါဘူးလို့ပြောတယ်အားပေးတယ်ဒါပေမဲ့မရဘူးသူ့နောက်ွယ်မှာဒီအမျိုးသမီးကနောက်ယောက်ျားတယောက်နဲ့ဖောက်ပြန်နေမယ်ပဲထင်နေတယ်ဒီတော့အိမ်တော်ကြီးကအဆင်မပြေတော့ဘူးအမျိုးသမီးတွေလည်းသူတို့ရဲ့ရင်သားအရွယ်အစားနဲ့ပတ်သက်ပြီးမလုံခြုံမှုဖြစ်တတ်တယ်။ယောက်ျားကဖောက်ပြန်ရင်လည်းသူတို့ကိုသူတို့အပြစ်တင်တတ်တယ်။လိင်ကိစ္စမှာအဆင်မပြေလို့ယောက်ျားကြိုက်အောင်မလုပ်နိုင်လို့
Elu, now Lucy, yell to Ara, so be tender jarry. A jang jang jang, Kalim women be nine boo, so let Tony lagambe. The ghetto, two pim mam hoda. Dabbe me, two go women sound nine loose, so be. Two yaja, now in my you don't mow, they malo chow de say ne, Nini nyanya, piatani yare, and mute the mirile, me and bure. Gangea pepure, sorry, de malo. May ma go women sound nine loo. Xiaoja, now may ma tell you de aka. Maya jiga, Turia meow, a sake at the daru. Go in piaja on low daru ha, same alone, Joe, Muri, John Babe. Lee, Lumu Bowen, better de same alone, Joe, Mook. Lu Chowda, Luzu Luin and Menizena, Lucy Matrayera, Dario Solo Raba, the Chule, Ombo, Introba Pielo, Gohago, the Dita Chanizanale, Shibare. Eluri Pietai, same alone, Joe, Buro, Mahobu. Dodo, Jama, the chocolate yaukago, and nine jemme, wine long biana, kayame, tasso di kalea, but do name mamma boundobe, di chabe, need on me. Cana go choose on it, but the loom alone don't net a car. Mawaye, messiah, pinne me, Lucy Matrayero boo. But do ye ion sign mugo, ma majon genobu. A ye chin ane de a car, dore lurin name drejemu. Weji, two dead a car, person she did duri, me by ten dare duri net my bound jimbo. Kuna bind, three laya dead day, cyber bullying, locayare a car male, a loop your daughter body. Gopos alma pipi, debon alma pipi, lubam yaswaga, says uja, gayeja, message tree booby, daikaija lo nido, but do name mark sagam of your yerobu. Gomma name a pay yerobu. Tap out Pimiji Yerobu, Tamuri Pila de Bari. Adama Bujin Kanayara. Gaia seed and pillow, Mianna Piazi Dara. Kinsa pillow. Yendana Pazalo, Pilayara, Sari. So yare a pit a beadri, Jonyare a curry, Male. Elo Budune, Mamma Dujanobu, so they say Malone Jo Muri, Pila Nine. Now, so to Kuaro, Lurie, Queta says a mo, Jow Dabo. HIV bo, Gusa canayalo. Say yoga pippi, say gooda mu cambulo, satapi, malu abbe, Queta says a muri lo de a car. Alu Pietare duri ma, alulu ne, ludo madu winari, pila de body. Ma, you pian moon and better day, say malo jo mu. Sagalo ayada, bang your life be met. Pian merchant, integrity, soraga, yudara, honesty net, maduabu. Yudara garo, lame of your data. We didn't net better loo, say chayara, sari, kongi rigo, koraba. Pian man mugaro, lote, lotai dago, loda, a bione alone nida, gojin de cargo, soundaina, mune alone loda, dilo a ye at the rigo, solo bare, nakulongaro, loo at a jibabe. Arari go mamma she de a car. The cuckoo choyen need a car. Mayu pianari, low time me de a car. Lua, say melomato, pila de body. Lure digon jabila, na jauni bioni jabila. Druha dru bioni and down, go sang bioni a la, so be tinny de jabari. Say bangs I am, longjo muye, lacanamia. Go go go, Lisa mu. Ane de. Go go go, Lisa mu anere. Malone nine boo, a ye chin machi boo lo tene. Tido, Nenelli, we ban can layara ne, bule doyo. Luemia blue temele, sora ole, date tedrade. Chichu canarao, da ap yoro, gay a canare a car, bo tea kaide. Eddie epien, Luemia chichu bo, a gaumi mobo ben, juza rode. Uraye canza che, piti mu, sanari, piauso lari. Eri epie, a boy and handsome nidari, lo mila dade. Matore, malo nine, a ye chin shire, so be, pionida mu, than manjin on sound nida mu bo. Song pia chadrine, better bile, to go to, mayo nobu, ma song pia ye bu pielare, the cuckoo song pia be dryingle, ma ma jaude. Lu gaye ma jaude, magang pio ma jaude. Tu man jang, di song pia chene peta lu pio ni jangu, elegan ni yen, tatiri, piami ni dade. Ne,
Alun pi songchen eh, English lu piao ya yin perfectionist po, ba be lu lu be ba kang ma thau kwe mi si ang ju za de, xiu di ye su kang ne tian ya de, ta be me alun ma twin che ro bu. Sai le pe me ne, ta ku ku lue twa lu twa yin, a pye tin khan ya ma o chao de, sai ma long chong mu chang phit ni daw mu, be daw ma le chin nat twa de ye lu ma si bu, thong si ang lou tat de tu ne, a da kwa de po. Now be Dina Kua Bian Lan the Wotayang Mushide, Saint Malung Jong Yin, Lua Perfectionist Pialadlu, Perfectionist Pianele, Ku San Nong Adai Malung Nine Aka, Kukuku Adomaja Wulu Mielabi, Insecurity, Wenla de De. Tong, Padune, Mama Poundobe, Ti Chabe Nidore, Nating Agent with Bian Song Jare Puesu Ti Dare, Tachua Eluberi Shane. Palusuro, Tengajin is Songja Dijare Aka, Tua Chang, Kua Chang, Piojare, Mi Jare, Min Palo Nide, Naro Papi Nibi, Paduaro Beko Munima, Payadu Ne, Satapia Molly Chanda Nie Dushime, Pinyaima, Bang Miao De Dushime, Luti Miare Dushime, Anubianyama, Tujoni De Dule Pame, The Kukuro Lesso Laka in Piazia, Aumi and Pietro Mushi Jare. Kuma elumishibu sore duja. Dilupian song jare buo matuachanobu. Twainang chong li mabe keni ramu. Tenai tem ya shang ni ramu, lo ni rore. Li, sasan yi ma, a son yao lare. Balu son rile soro, badu ma mapetre robe, shang sha laida. A biden lo kobare. Badu ma machidobu. Ain't no beautiful. Bark hands are mamma pit or on, Jews are neither. Now the person are anxious look hore. They are yaw about the army conida bot. Do go ta dama, lanque dama. Machidoma, the arch out there. Chow dot, the wind we do be shallow yarny, pussu dore, medodasa quay dwyingle, a jij, bule dwyo. Taja, say by saya, malung jo ne do ha. Simply it says an ego. Padune, ma, disao nai mo malebu. Lopo gain padrine le, pietana, piemave. Midazu male, piemave. Palma ho de delia asa, ata anari, gaupi. Do dread, pietana, pianerora. Nga, say bube, say de ja mure, pielare. A lo agai, bounding says an ye, pimpio do de mu, sare, poaye, be a say abai, benia, ma, ma, semapi dore a ka. Luga, say pisi mure, say de ja mure. Pilado rabo. Social media gale, goye say melojo mu pusu zire. Tumiane bubi, nine shen mila zire. Gogogo, dinge la zire. Eriani, a yet outa, muye se dona lumurine, trap out be me da da de. Belujo lamele. Dit, gogogo, tibu. Self awareness ba. Go say ma, Malonjo Muri, she needed, so that around the rimatami de buso, Janaba, Marcelo Lumiawabu. Papurali de coo, miawi, gemare. The caronga, a puji de al anido, do ye mo say ma, do me liriga, now beyond the bonnet, imitate and nebbiene cremre, tato tatare. Arane, a puji a nula ro. Eri a nan so so gio, yanida wo. Bena male, laishare. Me woo down ne tarole, dienne. Ain't she to a dolly, dee and net? Pay daughter and nan yanido, do up your lady. Ha, dang lonely nance on it about laddie. A man not, and nan do mo say, my way, she need a. Tabby may, do a rock, the log alone, and nan 20 day, be 10 day. Say by saying, Malone Joe, mushy need a go, go go go, the rimatami and lay, a loop yet that day. Pit the night a yin ganga, do say, my she need a. Malone Joe, move she need a drap. Pama ho da li a le, tu a dret, pietana, a jiji pieta da de. Kuna a woji lo, tu mo se ga kringo, topo de di mea be, de loga lo, nani re lu drinida. Edi mama, tu pa winjing a luriga, tu o nale mabi, bosu yo. Say malonjo, muja, a semabi piet, mabiro, say malonjo, naga, bosu, elunet, sasan yiriga, boti kai pietbi, a so dandia lenida. Ta jang. But a mazon net ye jizong a chair and in it, Ludiao ha, go ye say Malone Joe Murigo, thin nibble, lubari. Ne, go go go, lacambo. Self a self dance lo cobari. Goma,
ดิลูซิ่งมาลงชมผู้เรียนชินีบาลาลุตีบีตัวเองดอกเอร่ารีโกเอชีเอชีเอตายเลตเตนแข่งไรปะสู้ยาเร่งเงยบัวสุระจะนอรุรีมาชีเดจาวาเร่ลิมบายสัยอาอันนั้นเจนแข่งยาระยัยนั้นในเซแข่งยาเราดาที่ไม่เพียงดาวมะกังพิอแข่งยาระอภิเดนแข่งยาระชีจูมะแข่งยาระเราดอกจงผู้นายนาเบถ้ากูเพียงชาวเล่มหอบู บอกว่าสุราเลยมีอะไรมาทาราเรนเนี่ยพี่นั่นเนี่ยเว้ยที่ว่าส่งเสียงเนี่ยค่ะส่งเสียงไหมมาเที่ยวมาเป้เล่าเปลี่ยวตัวเราเลยใช่ไหมเชื่ออะไรดูเรนเนี่ยตีกวยตัวละกังเชียงกวยตัวละกังกวยตัวไหนเด้ดีอะค่ะสิ่งมาลงชมมือเรียพี่ลาลาบอกเอร่ากูอ่านเนี่ยนี่ละอะต้องมาจ่าละมาหอบูน้าบีกูเดียวเทพี่นี่ละมาหอบูสุรากูเลยตีสิจันเนี่ย ชินีเราชินีเรลูเลมแคมเบอเดนแต่มาเจียงสาวนากะมาเปียตนาปีดาวะต้องจูซาอาโทมุแต่ชุดดอเซมิลงจงมูริอากูเนสายมาเรอุบะมาเอเยเชมิชิลูรูดอมาโดเวนามิวอัลลูปิโยตัวมาเจ้าหนีดามิวริบอที่เอตัวกูเยเซมิลงจงมูฮะพาเจ้าพิเนราเลเซนซาบะเปียนเซนลูยาเราเปียนเซนบะเงบัวอัดวีเจ้าหนีเจ้าทามะมะหก ไอ้น้องก็ตัวลูกพี่เด็กเสียงมันลงจมูกมือก็รอพี่เสียงยากเด็กตัวโตปงเป็นตัวพี่จังพี่ตาจ้าเป็นเสียงลูกยาเร่เฉยอีตาอย่างก็รอเปลี่ยนเลยลูกไม่เอาเว้ยแม่แต่กูยังตั้งใจกับยูสายเด็กเต้นเต้นเลี้ยวไปสว่าเวสาเสียงเนี่ยกูไม่ตั้งใจเลยไอ้เช่นสิเด็กเอาลูกมาทุจริตเด็กที่ลูกสู้กูยังกูดีกับตลาดเบ้จีกังตลาดเบ้แต่พอจ่ายตัวเรียมยาจีสีลามาเบ้ ถ้าเจ้ากูเปลี่ยนลอยาเลยเสียงมันลงจมูกมือก็รอเปลี่ยนเสียงมาเลยลีเป็นเวนเจงกังมีบ้าก็เสียดมากก็ตั้งใจเจงก็เช็ดดูก็ไอ้น้องเบก็อาศัยสิทธิ์เพียงกูเนี่ยอันนี้แกสิเดชินีจ้าเวนเนี่ยตัวเรก็กูมาชินีเลยเสียงมันลงจมูกมือก็ตีทำไหมน่าเลยบีไหมพี่มาบีไหมส่วนมีอาจีเสียงพี่บาร์เร ตัวเองดูได้เด็ดเช่าเฉยได้เด็ดเช็ดดูไปสบายรอมีอาบีตัวรู้ดีฮะซึ่งมันลงจมูกจังเอลูพี่นี่จ้าระตัวรู้กูตัวรู้อธิษฐานดีเด็ดที่รอตัวรู้ถ้าตาเรดูยาตัวมาสูเรทำมาหกที่รู้ไม่ใช่ไม่เพียรอเราอ๋อใส่ปัญญาอย่างมีคนมีตัวเรอันนี้อะค่ะส่งเสียงมาเจ้าปีตัวเองรู้เพื่อตระหนักเรื่องอะไร ดาวูจะพัลลัวน่าเลยปีเมษุยเอ็มยาจีเอเซมปีเร่ตู้ยองเล่าอังเล่นีบยาเปียตนาชาราริโอเล่น่าเลยปีตู้โกตู้อธิมติโรอังเล่อาปีที่ลูซูตู้เยสิดุยตะพีพีลูชงลาลาเนอเอ็มยาเซซันยีดุยเอเซมปีลาลิเมตาดมีรีเดมาเล่อจีเอ็งเอ็งเล่ปะดูมามสูชิดเดเอ็งเอ็งมุยลาลูมีบางเฮาก็ยุ่งไซโดดาสูบีอจีอามนาลูราชิตะลูอจีโออังเอกะ อาจีเนี่ยเองเอาอะไรก็มานาลูราเลยสิเดอันนี้เอค่ะมีบ้าเย่บ้าเย่มาหกพี่มีเรื่องมีอะไรอ่ะสักเพื่อนน่ะอาจีจีพี่ตัวเด็ดเด้อุบะมาเมื่อกูทำไม่ใช่อะไรหรอกตู้จะให้นั่นเนี่ยฉันท้าไล่เอาเนาะส่วนยังก็อเมริกาตู้ดาวไปเฉดเด้ออุซาปีเด้พี่ตัวเยอะแต่ช่วงสุดเอลูกพี่อะไรก็มาแต่เมื่ออายุได้ปีเฮนรี่อากงซาเบียเด็ดดีละแต่เจ้า มีตาสู้เวนริกาบ้านาเลบิเมเอลูเตตีลิริกาอาซาขยุไซบิเมโซพิจารณาเนตัวราบอเซมันลงจมูกสุระลองซาเนตูเรฮงเนท่าลองไลพัวเซนเดเมมีซาลีเนเนเบลูระปีบ้าเวนเจียลูเรียนาเลมาเปียนดอมีซาลีตัวเทพีตลบพิเนมาเปตาเจ้าเป้าเวนเจียงกังเอเมเดอีจีเดปิโอยาระนางทรงตะชะการอ ป่าวเวนเจียงกังสุระกู้ตรวจรู้ตะลุกู้รายงานเลยตัวบ้าตรวจป่าวเวนเจียงกังพิบิลุยาเร่พิบิบุเลยรู้เร่สุระบาเบกูกะไซน์ส์ออฟอินซิเคียวริตี้วอทเอ็มดีเนี่ย The 3 most common causes of insecurity and how to beat them Melanie Greenberg